ဆွေဒင်နိုင်ငံရဲ့ဂုံတိတ်ခါကြီးမားတဲ့ဆွေတစ်ခုကိုလက်ခံရယူဖို့ခရီးတော်လာခွင့်ပိတ်ပင်ထားတဲ့အပေါ်ကမ်ဘောဒီးယားရဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတက်ကြွလှုပ်ရှားသူတွေကအောက်တိုဘာလ6ရက်တောက်ကြနေ့မှာခြေတက်ဆန္ဒပြခဲ့ကြပါတယ်။ဆွေဒင်နိုင်ငံ Right Livelihood Foundation ကချီးမြှင့်ပေးအပ်တဲ့စုကိုလက်ခံရယူဖို့ကမ်ဘောဒီးယားတဘာဝပတ်ဝန်းကျင်တက်ကြွလှုပ်ရှားသူ3ဦးကိုတနင်္လာနေ့မှာဖက်နွမ်းပင်တရားရုံးတစ်ခုကခရီးတော်လာခွင့်ပိတ်ပင်ထားခဲ့ပါတယ်။မြို့တော်ရှိအင်အားစီမံကိန်းတစ်ခုအတွက်ရေကန်တစ်ခုကိုမြေဖုတ်တိဆောက်မှုအပေါ်ငြိမ်းချမ်းစွာကန့်ကွက်ဆန္ဒပြမှုအတွက်သူတို့3ဦးကိုတရားရုံးက2021ခုနှစ်မေလမှာထောင်ဒဏ်18လစီချမှတ်ခဲ့ပါတယ်။2021ခုနှစ်နှောင်းပိုင်းမှာပြန်လည်လွတ်မြောက်လာခဲ့ပေမဲ့တင်းကျပ်တဲ့တရားစီရင်ရေးကြီးကြပ်မှုအောက်မှာထားရှိကနိုင်ငံအတွင်းကနေထွက်ခွာခွင့်ကိုပိတ်ပင်ထားခဲ့ပါတယ်။မိုးရေထဲမှာခြေပလာတွေနဲ့လမ်းလျှောက်ပြီးခရီးသွားလာခွင့်ပိတ်ပင်ထားမှုကိုပယ်ဖျက်ပေးဖို့တက်ကြွလှုပ်ရှားသူတွေကအာဏာပိုင်တွေကိုတိုက်တွန်းဆန္ဒပြခဲ့ပါတယ်။ Right Livelihood Foundation ဟာအစိုးရရဲ့ဖြိုခွင်းမှုတွေကြားကတဘာဝနဲ့အတံမိုးဝမ်းကြောင်းလုပ်ငန်းတွေကိုထိန်းသိမ်းဆောင်ရှောက်ဖို့ဒေသခံလူထုကိုဦးဆောင်ခဲ့မှုအတွက်ချီးမြှင့်ဂုဏ်ပြုခဲ့တာဖြစ်ပြီးအခမ်းအနားကိုမတက်ရောက်နိုင်ခဲ့သူ3ဦးအတွက်စိတ်မကောင်းဖြစ်မိပေမဲ့သူတို့ရဲ့တက်သည့်ကိုချီးကျူးခဲ့ပါတယ်။